ပတ်စံပြောတယ်။မြများတုံးချင်မြများရှားတဲ့ပတ်စံကိုမချွေတာနိုင်ဘူးရှား။ကိုမချနိုင်ရင်တော့ချွေတာ။ကြားဘူးလည်းမလား။ပတ်စံကြောင့်ပုံနာသွားကြရဲဆိုတာလေ။အဲ့လိုပဲဘဝမှာပတ်စံကြောင့်ဘုရားတော်တော်များကပုံနာသွားကြရဲ။ပတ်စံရှိတဲ့လူတွေအတွက်ကတော့အရာအလုံးလှပတာပေါ့။နော်။ခုလိုခကြီးတဲ့မှာပတ်စံရှိရင်တော့အရာအလုံးပြီးပြည့်စုံတယ်။လူကျင်နာမှန်မြအကုန်ရတယ်ကွာအရင်တော့စိတ်စားနန်းနေ ਉ တော့နော်ပတ်စံအရာရာကိုလုတ်မလုတ်ပေးနိုင်ဘူးဘာညာအရင်တော့ရှိတယ်အခုအဲခေတ္တခေရည်စီကြောင်းလိုက်တိုးတက်လာတာနဲ့အမြအဲစိတ်စားနန်းနေ ਉ တော့ပတ်စံနဲ့အရာရာကိုပြောင်းလဲလို့ရတယ်ကွာဝယ်ပလိုက်လို့ရတယ်ကွာနော်အဲ့တော့ပတ်စံရှိတဲ့လူတွေတော့တော့အရာရာပြီးပြည့်စုံတယ်ပြောကြကောင်းတယ်ပတ်စံမရှိတဲ့လူတွေအတွက်ကြတော့အဗီဒီယိုတပုတ်ကိုကြည့်ကြည့်လိုက်နော်အဲ့ဗီဒီယိုလေးကြည့်ပြီးမှကျွန်တော်ဆက်ပြောမယ်အဆောင်တဲ့မရှိတော့ကနေမရှိတာဟာနားလဲစီလားအပြဖမ်းထားလိုက်နော်ဒီမှာဆောက်ဆံမရှိလို့ဒီမှာဆောက်ဆံမရှိလို့ကမရှိတာဟုတ်လားနော်ရှင်းပြီမလားဒါပဲလမ်းခွဲလိုက်တော့နော်ကောင်းပါလိမ့်တက်ဖက်ပြီးတော့ခီခါခါနေနေပြောနေတာနေမမုန်းလားကျင်းနေပဲနေမှာဆောက်ဆံမရှိဘူး။မတော်နေရောက်ယူခဲလို့ရှိရင်နေပါမလို့လုပ်ပြီးနိုင်မှာမဟုတ်ဘူးက။အဲ့တော့ကနေဦးရှင်ရောက်ဖြစ်။မဖြစ်လည်းပြော။အဲ့ကလည်းကကျွန်တော်တို့ခုလောက်မေးချင်လို့မိမတိုင်းငွေမတ်တယ်မဆိုလို့ဒါပေမဲ့မတိလို့မေးပါအောင်မယ်။မိမတယောက်ကိုချစ်ဖို့ကိုချစ်တဲ့မိမတယောက်ကိုပိုင်ဆိုင်ဖို့ကငွေဘလောက်လိုတာလဲ။ညအချစ်ပဲလိုတယ်ဆိုပြီးတော့စောက်ဘူတွေတော့မပြောနဲ့နော်။ငါ့ကိုလာပြီးတော့စောက်ဘူတွေတော့လာမပြောနဲ့။ဘလောက်လိုတာလဲ။ပြော။ကျူစုထားခြင်းလို့ပြောပြော။ဒီပေး